ဒီနေ့မှာတော့မူသားမပါလင်္ကာမချောဆိုတဲ့စကားကိုခြေစုံကံပြီးသတင်းတွေကိုအမှန်တင်ဆက်မှုကြောင့်တိတ်ချရတဲ့ညီမလေးကိုဆုံးရှုံးခဲ့ရတဲ့အထိထိခိုက်လာခဲ့ရတဲ့သတင်းထောက်တူရဲ့ရင်းနှင်းခြေကွဲပွဲခံစားခဲ့ရပြီးဘလို့တွေလက်တုံပြန်သွားမလဲဆိုတာကိုစိတ်ဝင်စားပွဲရိုက်ကူးတင်ဆက်ထားတဲ့စကားကောင်းလေးတကားကို recap ပြုလုပ်ပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ Recap Out Channel ကိုကြည့်ရှုအားပေးကြတဲ့ပရိသတ်အားလုံးမင်္ဂလာပါ။အိန္ဒိယဇာကားများကိုသီးသန့်တင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ Recap Out Channel နဲ့နိုင်ငံတကာဇာကားအစုံကိုတင်ဆက်ပေးသွားမယ် Recap Out ID Channel တို့မှာဇာကားကောင်းလေးတွေကိုကြည့်ရှုနိုင်မှု Subscribe လေးပြုလုပ်ပေးထားပါအောင်ခင်ဗျာ။ဇာလန်လေးကိုတင်ဆက်ပေးသွားမှာကတော့ကျွန်တော်ထပ်နိုင်မယ်ဖြစ်ပါတယ်။ဇာလန်လေးမစတင်ခင်မှာ VPN လေးကိုဖွင့်ပြီးကြည့်ရှုပေးဖို့တောင်းဆိုပါရစေ။သတင်းတောက်သမားစက်တီမိုဟာအမှန်တရားတစ်ခုအတွက်တတိဖိုင်တွေတခုကိုရှာဖွေနေခဲ့ပြီးသတင်းစာမှာရိုင်းနှိပ်ထုတ်ဝေဖို့ပြင်ဆင်နေခဲ့ပါတယ်။တာဝန်ရှိသူရာဗီကမင်းပါလို့ဒီသတင်းကိုဖော်ထုတ်လိုက်တာလေ။ဒီသတင်းကအရန်ကိုအန်ဒီအများလေး။မင်းမမိသားစုလည်းရှိသေးတယ်တော့လို့သတိပေးလိုက်ပေးမယ်။လူတွေကဘသူပါပြောပြောမယုံကြတော့ဘူး။ဒါပေမဲ့သတင်းသမားတယောက်ပြောတဲ့အရာကိုတော့ယုံကြည်ကြတယ်။လူတွေရဲ့ယုံကြည်မှုကိုလေးစားဖို့ကငါရဲ့တာဝန်ပဲ။စိန်ပူပါနဲ့လို့ပြောဆိုလိုက်တော့ရာဗီကလောကကြီးမှာပါနတ်ဖို့ကအရေးကြီးတယ်။အရာရာကိုရိုးရိုးသားသားနဲ့အပေးယူလုပ်လို့မရဘူးယူသားမှုကြီးကအန်ဒီရဲ့အကြီးဆုံးရန်သူပဲသတိထားနေပါလို့သတိပေးခဲ့တဲ့အခါစက်တီမိုကဘာမှမပြောခဲ့ပဲလှည့်ထွက်လာခဲ့ပါတယ်စက်တီမိုဆိုတဲ့သတင်းတောက်မှာမိဖွားကန်ဒီဇနီးတဲ့နဲ့တားလေးမာရန်ဆိုပြီးရှိပါတယ်မာရန်ကမိခင်ရဲ့ဘိုက်ထဲကကလေးကိုမိန်းကလေးဖြစ်ရင်ကောင်းမယ်လို့မိခင်ဖြစ်သူကိုပြောပြနေခဲ့တယ်လို့ဖခင်စက်တီမိုကလည်းမာရန်ရဲ့ဆန္ဒကိုအားပေးအမြောက်ပြောဆိုရင်သူတို့ရဲ့မိသားစုလေးဟာပျော်ရွှင်စရာကောင်းလွန်ခဲ့ပါတယ်ညာဘက်ကိုရောက်တဲ့အခါစက်တီမိုကသူ့ရဲ့လောက်ရက်ကိုပြန်တွေးနေခဲ့တယ်။တားဖြစ်သူမာရန်ကရောက်ရှိလာခဲ့တာမို့အဖေပြောတာအတိအချာနားထောင်ပါ။ဇာရီတာမကောင်းနဲ့လူကြီးတယောက်ကြောင့်တားတို့လူကလေးယောက်40ကတည်ဆုံသွားခဲ့ရတယ်။အဖေတယောက်ကပဲအဲ့ဒီအမှန်တရားကိုသိတယ်။တကယ်လို့အဖေသားအမှန်တရားကိုဖော်ထုတ်ရင်လူတိုင်းတော်အကျိုးရှိလိမ့်မယ်။အဲ့ဒါဆိုရင်အဖေကဘာလို့တင်လဲလို့တားဖြစ်သူမာရန်ကိုမေးလိုက်တဲ့အခါမှာတော့မာရန်ကလည်းအဖေကသတင်းကိုဖော်ထုတ်ရမှာပေါ့လို့ထောက်ခံပေးခဲ့တော့ဟုတ်တယ်အဖေလည်းအဲ့လိုပဲလုပ်ခဲ့တာမနေ့ပြန်သတင်းစာမှာအဲ့အကြောင်းအရာကပါလာလိမ့်မယ်လို့စက်တီမိုကပြောဆိုခဲ့ပါတယ်။ဒါရဲ့စိတ်ထဲမှာလည်းမှတ်ထားပါဘဝကိုမှန်မှန်ကန်ကန်ရိုးရိုးသားသားဖြတ်တန်းမှုကအရေးကြီးပါတယ်။ဒါပေမဲ့ပါနတ်ဖို့ကလည်းအရေးကြီးတယ်။ကိုယ့်ရဲ့ရိုးသားဖြောင်းမတ်မှုကကိုချစ်ရတဲ့သူတွေကိုဒုက္ခရောက်စေလိမ့်မယ်။ဒါပေမဲ့ပါနတ်မှုသာချစ်ရတဲ့သူတွေကိုကယ်တင်ပေးနိုင်မှာပါ။အဲ့တော့ရိုးသားပြီးပါနတ်မှုရှိရမယ်လို့ဒါဖြစ်သူမာရန်ကိုဖခင်ဖြစ်တဲ့စက်တီမိုကဆုံးမနေခဲ့ပါတယ်။အဲ့ချင်းမိခင်ဖြစ်သူကမိဖွားဖို့ဘိုင်းနာလာခဲ့တာမို့ဦးလေးဖြစ်သူနဲ့အတူမိသားစုတွေကစီးယုံကိုထွက်လာခဲ့ကြပါလမ်းတနေရာရောက်မှာတော့လူမိုက်ဖွဲ့ကစက်တီမိုတို့ကိုလမ်းပိတ်ထားခဲ့တာမို့စက်တီမိုကသူ့ရဲ့သတင်းအတွက်ရောက်လာခဲ့ကြတဲ့လူမိုက်တွေဆိုတာကိုသဘောပေါက်သွားခဲ့ပါစက်တီမိုလည်းဦးလေးဆိုသူကိုဇနီးတဲ့ကိုအချိန်မီစီးယုံကိုပို့ပေးဖို့ပြောဆိုခဲ့ပြီးသုံးပိတ်လေးနဲ့ထွက်သွားစေခဲ့ပါဒါပေမဲ့ဖခင်နဲ့အတူကြံရစ်ခဲ့တဲ့သူကတော့မာရန်ပဲဖြစ်ပါတတိတွေဗမာလဲလို့စက်တီမိုကိုလူမိုက်တွေကမေးနေခဲ့ပေးမယ်စက်တီမိုကလည်းဘာမှမပြောဘဲနှုတ်ဆက်နေခဲ့တာမို့လူမိုက်တွေကအရင်ဆုံးစတင်တိုက်ခိုက်ခဲ့တာကြောင့်စက်တီမိုလည်းပြန်လဲခုခံနေခဲ့ချိန်လူမိုက်တယောက်ကတားဖြစ်သူမာရန်ကိုခေါ်ဆောင်သွားခဲ့တော့မာရန်ကိုကယ်ဖို့လို့စက်တီမိုကိုအနောက်ကနေလူမိုက်တယောက်ကဓားနဲ့ထိုးခဲ့တာမို့စက်တီမိုလည်းရရှိလာတဲ့ဓားထံရကြောင်ဆုံးပါသွားခဲ့တယ်တစ်ဖက်မှာလည်းစီးုံကိုရောက်ရှိနေတဲ့မာရန်ရဲ့မိခင်ဖြစ်သူကလည်းကလေးကိုမွေးမွေးပြီးချင်းဆုံးပါသွားခဲ့ပါတော့တယ်မာရန်လည်းစေယုံကိုရောက်ရှိလာခဲ့တဲ့အခါဦးလေးကငိုချွေးနေခဲ့တာမို့သူ့ရဲ့မိခင်ဆုံးသွားတယ်ဆိုတာကိုမာရန်တယောက်သိရှိခဲ့ရပြီအန်ဩနေခဲ့တယ်လို့မာရန်ရဲ့အဝတ်တွေကသွေးတွေပေးနေခဲ့ပြီစက်တီမိုကပါမလာခဲ့တာမို့စက်တီမိုတယောက်သိဆုံးသွားပြီဆိုတာကိုလည်းဦးလေးဖြစ်သူကသိရှိသွားခဲ့ကသူတို့နှစ်ယောက်ငိုချွေးနေခဲ့ကြပါတယ်နက်စမာနှစ်ယောက်ကခလေးကိုချီပြီးမာရန်ရဲ့လက်ထဲကိုထည့်ပေးခဲ့တဲ့အခါမာရန်တယောက်အရန်လှူချင်နေတဲ့ညီမလေးပဲဖြစ်နေခဲ့ပါတယ်မိဘနှစ်ပါးစလုံးတွင်ဇာပနာကိုပြုတ်လုတ်ပြီးစီခဲ့ပြီဦးလေးဖြစ်သူကငါကမင်းတို့မောင်နှမကိုစောင့်ရှောက်ဖို့ဆိုတာကမဖြစ်နိုင်ဘူးမင်းရဲ့အတော်ကလည်းညီမလေးကိုမွေးစားချင်နေတာဖြစ်ကြောင်းမင်းကိုတော့ငါကပြုစုစောင့်ရှောက်ပေးနိုင်တယ်လို့မာရန်ကိုပြောဆိုခဲ့တဲ့အခါမာရန်တယောက်ကတော့ဘာမှမပြောခဲ့ပဲအိမ်ထဲကိုဝင်သွားခဲ့ကသူ့ရဲ့ညီမလေးကိုခေါ်ပြီးဒါကတားရဲ့ညီမလေးပါအမေရဲ့ကိုဝါလေးမို့ညီမလေးအတွက်ကျွန်တော်ကအဖေရောမေရောဖြစ်ပေးမှာပါတားညီမလေးကိုတားကပဲပြုစုပြောထောင်ပေးပါမယ်လို့မာရန်ကပြောဆိုခဲ့တာကြောင်းဦးလေးဖြစ်သူကလည်းမာရန်တို့မောင်နှမနှစ်ယောက်ကိုမခွဲရတော့ပါဘူးဒီလိုနဲ့ပဲမာရန်လည်းညီမလေးဖြစ်သူရွှေသားကိုစောင့်ရှောက်ပေးခဲ့
နေရာသားစပိန်စီးခဲ့တဲ့အချိန်မှာရွှေသားကစပိန်လဲပြီးလက်ကျိုးသွားခဲ့တာမို့လက်မှာစတီးချောင်းတစ်ခုကိုထည့်ထားခဲ့ရပါတယ်။အဲ့ဒီအချိန်ကစပြီးမာရန်လဲရွှေသားကိုဂယူရဆိုင်နဲ့ပြုစုလာခဲ့ပါတယ်။ဒီလိုနဲ့မာရန်တို့ဟာအရွယ်ရောက်လာခဲ့ပြီးဒီနေ့အိပ်ပျော်နေတဲ့မာရန်ကိုရွှေသားကနှိုးပြီးအင်တာဗျူးရှိတယ်မှတ်လာလို့မေးလိုက်ပါတယ်။အဲ့ဒီအချိန်ဦးလေးဖြစ်သူကရောက်လာပြီးအလုတ်က10ခုလောက်တောင်ပြုတ်ပြီးပြီ။ယူသားနေလို့ဘာရမှလဲလို့မာရန်ကိုပြောဆိုခဲ့တဲ့အခါအတင်းဖြင်းမရေးဘူးပြောင်းလဲမှုကိုယူဆောင်လာမယ်သတင်းပဲရေးချင်တာလို့မာရန်ကပြောလိုက်တော့မင်းဖေလည်းဒီလိုပဲပြောခဲ့တာပြီးတော့သူဘာဖြစ်သွားလဲဆိုတာမင်းမြင်လားမင်းလည်းမင်းဖေနဲ့တူတယ်လို့ပြောဆိုခဲ့ပါအကိုတခုခုဖြစ်သွားရင်ညီမလေးကိုဘသူကစောင့်ရှောက်မှလဲလို့ရွှေသားကမာရန်ကိုမေးခဲ့တဲ့အခါညီမလေးသာကောင်းအောင်လေအကိုကပြုစုမယ်လို့မာရန်ကပြောဆိုကအင်တာဗျူးကိုဖြေဖို့တွားရောက်ပြင်ဆင်ခဲ့ပါမာရန်တရားတွားကန်ဒီမှာအကိုသာအလုပ်ရရင်ညီမလေးလိုချင်တဲ့နကတ်ကိုဝယ်လို့ရပြီလို့ရွှေသားကပြောဆိုခဲ့ပါတယ်။မာရန်ကသတင်းဌာနတစ်ခုမှာအင်တာဗျူးဖြေဖို့ရောက်ရှိလာခဲ့ချိန်ချောမောထပါတဲ့မင်းလေးတာတာကိုတွေ့ပြီးမြင်မြင်ချင်းပဲချစ်မိသွားခဲ့ပါတယ်။မာရန်လည်းအင်တာဗျူးခန်းထဲကိုရောက်ရှိသွားခဲ့ချိန်တထေးနဲ့အဖွဲ့ဝင်တွေကအခန်းထဲမှာထိုင်နေခဲ့ကြပါတယ်။အဲ့ဒီချိန်တထေးဖြစ်သူကသတင်းကောင်းစင်၃ခုထဲကတစ်ခုကိုရွေးချယ်စေခဲ့ပေးမယ်။မာရန်ကသတင်းကောင်းစင်တွေကိုကြည့်ပြီးအတင်းဖြင်းသတင်းတွေကိုမရေးချင်ကြောင်းပြောဆိုခဲ့တဲ့အခါအတင်းဖြင်းကိုရေးမှနာမည်ကြီးမှာပေါ့နာမည်ကြီးတယောက်နိုင်ငံသားကိုသွားရင်ငါတို့ကနောက်ရောင်ခံလိုက်ပြီးဓာတ်ပုံတွေကိုတင်ရတယ်ချီရေးချီရာဆိုရင်လေဖောက်ပြန်တယ်လို့ဘာလို့လို့ ਨੇ သတင်းကိုရေးရတယ်လို့အဖွဲ့ဝင်ဖြစ်သူအာရာဗင်ကမာရန်ကိုပြောဆိုခဲ့ပါတယ်အဲ့ဒါဆိုရင်ကဘာကြီးကအတင်းဖြင်းလောကကြီးဖြစ်ပြောင်းလဲတယ်လို့ဖြစ်နေမှာပေါ့တကယ်သတင်းကိုအမှန်ရေးရမယ်ဒါဆိုရင်လူတွေကလည်းသဘောကျမှာပါလို့မာရန်ကပြောဆိုခဲ့ပါတယ်အဲ့ဒီချိန်ငါကဒီသတင်းခေါင်းစဉ်တွေကတခုကိုရွေးမယ်ပြီးရင် page မှာတင်မယ်ငါတို့15မိနစ်ပဲအချိန်ရမယ်ငါတင်တဲ့ post က like 1000မင်းရဲ့ post က like 9000လို့အာရာဗင်ကပြောဆိုကတကယ်တော့မင်းနိုင်ခဲ့ရင်ငါတို့မင်းကိုအလုတ်ခတ်မယ်လို့အာရာဗင်ကမာရန်ကိုစိန်ခေါ်ခဲ့တာမို့မာရန်ကလည်းအဆိုပါစိန်ခေါ်မှုကိုလက်ခံလိုက်ပါတယ်သူတို့နှစ်ယောက်လည်းသတင်းကိုရေးရင် post ကိုတင်လိုက်တဲ့အခါရုံးထဲကဝန်ထမ်းတွေကလည်းအပြေအတွက်ရန်ကိုစိတ်လှုပ်ရှားနေကြပါတယ်ဒီလိုနဲ့အာရာဗင်ရဲ့ post ကဇက်တိုက်ကြီးတန်နေခဲ့ပြီးမာရန်ရဲ့ post ကတော့ဇက်တိုက်ကြီးကိုကျနေခဲ့ပါတယ်အဲ့ချင်းမာရန်ရဲ့ post ကိုမြင်လိုက်ရတဲ့တငယ်ချင်းတွေကမာရန်ကိုဝိုင်းပြီး like ပေးလိုက်တဲ့အခါမာရန်ရဲ့ post လေးကအာရာဗင်ကိုကြော်တက်သွားခဲ့တာကြောင့်မနေ့ပြန်လှုပ်ဆာဆင်းလို့ရပြီမှလားလို့မာရန်ကအာရာဗင်ကိုမေးလိုက်တဲ့အခါမှာတော့ဆင်းလို့ရပါပြီလို့အာရာဗင်ကမာရန်ကိုပြောဆိုခဲ့ပါတယ်။တရက်မှာတော့ပါတီလူကြီးတွေစီဝေးထိုင်နေတယ်ဝင်းကြီးပါနီကရောက်ရှိလာခဲ့ပါတယ်။ပါနီကိုကြည့်ပြီးအဖွဲ့ဝင်တဦးကမင်းရွှေကပွဲပြိုင်သင်းမသင်းဆွေးနွေးဖို့စီဝေးခေါ်ထားတာပါလို့ပြောဆိုလိုက်တဲ့အခါပါနီကနားပလဲနိုင်ဖြစ်နေကြတာမို့မီဒီယာတွေချာမှာမင်းကနာမည်ဆိုးထွက်ခဲ့ဘူးလေအခုကျတော့ပြည်သူတွေကမင်းကိုမကြိုက်ကြဘူးလို့ပါတီဥက္ကဋ္ဌကြီးကပြောဆိုခဲ့ပါတယ်။အာနာယပါတီကရွေးကောက်ပွဲမှာရှုံးရင်ရှက်စရာပါလို့အဖွဲ့ဝင်တဦးကပြောဆိုခဲ့တာမို့ရွေးကောက်ပွဲဖြစ်လာအောင်လုပ်ပေးတာဘယ်သူလဲဆိုတာရောသိရလား။ဥက္ကဋ္ဌနဲ့ငါပဲဒီကိစ္စကိုရှင်းမယ်လို့အဖွဲ့ဝင်ဖြစ်သူကိုပါနီကပြောဆိုခဲ့ပါတယ်။မင်းပြောတယ်အတန်ဖိုင်တက်တည်ရှိတဲ့သတင်းထောက်ကိုဘယ်လိုလုပ်မှာလဲ။မင်းပြောတော့အကုန်ရှင်းမယ်ဘာပြဿနာမှမရှိစေရပါဘူးဆိုအခုတော့ပါတီကဒုက္ခရောက်နေပြီလို့ဥက္ကဋ္ဌကပြောဆိုခဲ့တဲ့အခါဘာပြဿနာမှမရှိပါဘူးဒါကကျွန်တော်ရဲ့ကိုပိုင်မဲဆန္ဒနဲ့ပါကျွန်တော်ရဲ့တိတ်ခါနဲ့လောင်းချေထပ်ထားတာကျွန်တော်သာရွေးကောက်ပွဲကိုမပြိုင်နိုင်ငံရေးလမ်းကြောင်းကလည်းပြီးသွားပြီအဲဒါကြောင့်ရွေးကောက်ပွဲကိုနိုင်အောင်လုပ်ပြီးလူတိုင်းမှားကြောင်းတက်တီကိုပြမယ်ကျွန်တော်ကိုယုံပါလို့ပါတီကဥက္ကဋ္ဌကြီးကိုပြောဆိုပြီးထွက်သွားခဲ့ပါပါတီလည်းကားပေါ်ကိုရောက်တဲ့အခါသူ့ရဲ့လက်ထောက်ကအဲ့ဒီသတင်းတော့စီကနေတက်တေပြန်ယူပြီးတက်ပြစ်မှရမယ်လို့ပြောဆိုခဲ့ပါတယ်။မာရန်ရေးခဲ့တဲ့သတင်းတွေကမကောင်းမှုဒုစရိုက်နဲ့လိမ်လည်မှုတွေကိုတင်ပြခဲ့တာမို့ပြည်သူတွေကသဘောကျခဲ့တာကြောင့်မာရန်လည်းတဖြည်းဖြည်းနဲ့သတင်းထောက်လောကမှာနာမည်ကြီးလာခဲ့ပါတယ်။တ냐အရန်မူပြီးအိမ်ပြန်လာခဲ့တဲ့မာရန်ကိုရွှေသားကဘာလို့ရက်တွေကိုတောက်ထားတာလဲလို့မေးလိုက်တော့ငါရဲ့ယာဒူတို့ပါတီပွဲကိုလှုပ်ကြတာပါလို့မာရန်ကပြောလိုက်ပြီးငါမှပတ်စံမရှိလို့နင်းရဲ့စူဘူးတွေကပတ်စံကိုယူပြီးတော့ပါတီပွဲကိုလှုပ်ခဲ့တာဖြစ်ကြောင်းမာရန်ကပြောလိုက်ချိန်မှာတော့ရွှေသားတယောက်စိတ်ဆိုးသွားခဲ့ကမာရန်ကိုပြစ်တင်ပြောဆိုပြီးထွက်သွားခဲ့ပါမာရန်လည်းစိတ်ဆိုးသွားခဲ့တဲ့ရွှေသားရဲ့အနာကိုသွားကဒီမှာညီမလေးရဲ့ပတ်စံတွေပါငါကစတာကိုညီမလေးကတကယ်စိတ်ဆိုးသွားတယ်တော့လို့မာရန်ကပြောလိုက်ပြီးစိတ်မကောင်းဖြစ်ကထွက်သွားခဲ့ပါနောက်တနေ့မနက်ကိုရောက်တဲ့အခါမာရန်တယောက်အလုတ်သွားဖို့အိမ်ပြင်ကိုထွက်လာတဲ့အခါဆိုင်ကယ်တလေးတစ်စီးကိုတွေ့ရှိလိုက်ရတာကြောင့်မာရန်လည်းအံ့ဩကအနာမှရှိတဲ့ရွှေသားကိုကြည့်ပြီးစူထားတဲ့ပတ်စံတွေကထီထွက်လာအဲ့ဒါကြောင့်စိတ်ဆိုးတာလားလို့မာရန်ကမေးလိုက်တော့ရွှေသားကလည်းခေါင်းငိမ်ပြလိုက်တာမို့မောင်နှမနှစ်ယောက်လည်းတယောက်ကိုတယောက်ဖတ်ထားလိုက်ကြပါတယ်။
မာရန်နဲ့တာယာတို့လည်းရုံးမစကားပြောနေကြရဲရရှိအာဂျွန်ကဖုန်းဆက်လာခဲ့ပြီးမာရန်ကိုချိန်ဆခဲ့တာမို့မာရန်နဲ့တာရာတို့လည်းအာဂျွန်စီကိုထွက်လာခဲ့ကြပါတယ်မာရန်နဲ့အာဂျွန်တို့တွေ့ဆုံခဲ့တဲ့အခါအာဂျွန်ကနေရာတည်းစကားသီးသန့်ပြောချင်ကြအောင်ပြောဆိုခဲ့တာမို့တာရာကိုခဏရှောင်ပေးဖို့မာရန်ကပြောဆိုလိုက်ပါတယ်မင်းလုံနေတဲ့အလုပ်ကိုမင်းလုံနေတဲ့အလုပ်ကိုငါစုံစမ်းကြည့်ပေးပြီမင်းကတတ္တိရှိတယ်ဇွဲကောင်းတယ်နောက်ဆက်တွဲကိုမကြောက်ပဲအမှန်တရားတွေကိုချပြရတယ်လေးစားပါတယ်လို့အာဂျွန်ကမာရန်ကိုချီးကျူးခဲ့ပါတယ်ငါရဲ့မိတ်ဆွေရဲရရှိကြီးတယောက်ကဝင်းကြီးတယောက်ရဲ့လိန်လယ်မှုကိုဖော်ထုတ်မဲ့ကြောင်းသူငါကိုသတင်းပေးခဲ့ပေးမယ်တပတ်လောက်ကြာမှသူကပျောက်ချင်းမလားပျောက်သွားခဲ့တယ်ငါတို့လည်းရှာနေခဲ့ပေးမယ်ဘာမှမရှာလို့မရပဲဖြစ်နေခဲ့ရတယ်အဲ့ဒါနဲ့ငါလည်းစုံစမ်းကြည့်လိုက်တော့ဝင်းကြီးကိုချီးရခံမိတယ်မနေ့ပြန်ကြရင်သူတို့ရဲ့ကိစ္စအတွက်ဟိုတယ်တစ်ခုမှာဝင်းကြီးပါနီကရောက်လာဖို့ရှိတယ်မင်းအဲ့ဒီကိုသွားပြီးငါ့ကိုကူညီပေးပါအမှုကိုလည်းဖော်ထုတ်စေခြင်းနဲ့ငါကရဲဖြစ်နေတာမို့နိုင်ငံရေးသမားတွေရဲ့အနာကိုကတ်ဖို့မလွယ်ဘူးစောင်းစည်းရမယ်စီးမြင်တွေကရှိနေတယ်လို့အာဂျွန်ကပြောလိုက်တော့မာရန်တရားစဉ်းစားနေခဲ့ပါမာရန်လည်းအာဂျွန်ပြောလိုက်တဲ့ကိစ္စကိုတတိနဲ့တိုင်ပင်ခဲ့တာမို့တတိကလည်းသဘောတူလိုက်ကအရာရာကိုသတိထားလှုပ်ဆောင်ဖို့ပြောဆိုခဲ့ပါမာရန်နဲ့တာယာတို့လည်းအစီအစဉ်ကိုစတင်ခဲ့ပြီးဝင်းကြီးပါနီတို့လာမယ်ဟိုတယ်မှာပြင်ဆင်ကစောင့်ဆိုင်နေကြပါတယ်ခဏအကြာမှာတော့ဝင်းကြီးပါနီကလက်ထောက်နဲ့အတူရောက်လာကခန်းတစ်ခုထဲမှာပွဲစားဆိုတဲ့လူတစ်ယောက်နဲ့တွေ့ဆုံခဲ့ပါတယ်ဝင်းကြီးရဲ့ခန်းထဲကဖုန်းဆက်ပြီးအစားအသောက်တွေကိုမှာယူခဲ့တဲ့အခါမာရန်တို့ရဲ့အစီအစဉ်လေးကိုရောက်ရှိလာခဲ့တာမို့မာရန်လည်းအစားအသောက်ပို့ဆောင်ပေးသူဖြစ်ဟန်ဆောင်ကတန်ဖန်းဆက်ကိုတက်ဆင်လိုက်ပြီးအစားအသောက်ကိုတွားပို့ပေးခဲ့ပါတယ်အဲဒီနောက်မာရန်နဲ့တာယာတို့လည်းပါနီတို့ပြောတဲ့စကားတွေကိုနားထောင်နေကြပါတယ်အခုဒီမှာရှိတဲ့မဲပိဆက်ကမုံမိုင်းမှာထုတ်လုပ်ထားတဲ့ဤပညာပြင်ရှုပ်ထွေးတဲ့ဤပညာဖြစ်ပေမဲ့ကျွန်တော်တို့ကဒါကိုအိန္ဒိယမှာထုတ်လုပ်နိုင်ပြီလို့ပွဲစားကပြောလိုက်တော့ဝင်းကြီးပါနီလည်းသဘောတူကြနေကြပါပွဲစားနဲ့ပါနီတို့မဲပိဆက်အကြောင်းကိုပြောဆိုနေကြတာကိုမာရန်တို့ကလည်းနားထောင်နေခဲ့ချိန်ပါနီတို့စီကိုနောက်ထပ်နားကြားကြိယာကိုတက်ဆင်ထားတဲ့လူတူကရောက်လာခဲ့တာမို့ပါနီတို့လည်းသူတို့ရဲ့အလုပ်အကြောင်းကိုဆက်ပြောတော့မာရန်လည်းစက်နားမထောင်တော့ပဲသတင်းတစ်ပုဒ်ကိုရေးပြီးပို့စတင်လိုက်ပါတော့တယ်နောက်တနေ့မှာတော့မာရန်ရဲ့သတင်းတိုင်းရဲတွေကမဲပိဆက်အတုတွေကိုဖမ်းယူရရှိသွားခဲ့တယ်ဆိုတဲ့သတင်းဟာရုပ်သံမီဒီယာတွေထက်မှတင်ဆက်သွားခဲ့တာမို့ပါနီတို့လည်းသတင်းကိုတွေ့ရှိကဒေါသတွေထွက်သွားခဲ့ပါတယ်။မာရန်ကတော့နာမည်ကြီးထက်ပူကြီးသွားခဲ့ပြီးဝန်ထမ်းတွေရဲ့အားပေးခြင်းကိုလည်းခံခဲ့ရပါတယ်။အာရာဗင်ကမာရန်ရဲ့နားကိုသွားပြီးအရန်တော်စိတ်မလုံရှားပါနဲ့။အဲ့ဒါကမင်းတို့မကောင်းဘူးနော်။ဒီနေ့ကျရင်တော့သဘောပေါက်လာပါလိမ့်မယ်လို့ပြောဆိုလိုက်ပြီးအာရာဗင်လည်းထွက်သွားခဲ့ပါတယ်။အဲ့ဒီချိန်မော်ရယ်မင်းသမီးတယောက်ကိုဓာတ်ပုံရိုက်ပေးဖို့ရှိတာမို့ဒါယာကမာရန်ကိုအဖို့ခေါ်သွားခဲ့ပါတယ်။မာရန်လည်းမော်ရယ်မင်းသမီးဖြစ်ရွှေသားကိုတွေ့တဲ့အခါအံ့ဩမှင်သက်သွားခဲ့ပါတယ်။မာရန်လည်းရွှေသားနဲ့မတီးတဲ့ပုံစံမျိုးလှုပ်ဆောင်နေခဲ့ရင်မနေနိုင်တော့ပဲညီမဖြစ်သူကိုစနောက်နေခဲ့တာမို့ဒါယာလည်းမာရန်ရဲ့ညီမမှန်သိရှိသွားခဲ့ပါတယ်။သူတို့သုံးယောက်လည်းအလုတ်ကိစ္စပြီးလို့ရေခဲမုတ်စားနေချိန်လူမိုက်ဖွဲ့ကရောက်လာပြီးမာရန်ကိုခေါ်ထုတ်သွားခဲ့ပါတယ်။မာရန်ကိုကြည့်ပြီးလူမိုက်ကောင်းဆောင်ဆိုသူကတတိနဲ့ပတ်သက်တဲ့စကားတွေကိုပြောဖို့လို့မာရန်ကအပြောမခံပဲလူမိုက်တွေကိုစတင်တိုက်ခိုက်ခဲ့ပါတော့တယ်။လူမိုက်တွေကလည်းတိုက်ခိုက်နေရင်ဓားပါလာခဲ့တာမို့ရွှေသားကဝင်တားနေချိန်လူမိုက်တစ်ယောက်ကတွန်းချခဲ့တာကြောင့်ရွှေသားရဲ့စတီးချောင်းထည့်ထားတဲ့လက်ကပုံးပဲ့တန်းရရရှိသွားခဲ့ပါတယ်။မာရန်လည်းလူမိုက်တွေကိုပါလာတဲ့ဘောပင်နဲ့တယောက်ပြီးတယောက်ကိုအချက်ပေါင်းများစွာထိုးနှက်နေခဲ့တာမို့လူမိုက်တွေလည်းတော်တော်လေးကိုအထိနာသွားခဲ့ရင်ထွက်သွားခဲ့ကြပါတယ်။မာရန်တယောက်ရွှေသားကိုစိုးရိမ်ကြီးနဲ့စေးရုံကိုခေါ်သွားခဲ့ပြီးစီအဝင်းနဲ့ပြသခဲ့ပါတယ်။ညီမဖြစ်သူကိုစူးရိမ်နေတဲ့မာရန်ကိုကြည့်ပြီးရှင်ညီမပဲဒဏ်ရာရတာမဟုတ်ဘူး။ကျမလည်းဒဏ်ရာရထားတာပဲလို့ဒါယာကပြောဆိုပြီးတဲ့အခါမင်းသူနဲ့နှိုင်းလို့မရဘူး။သူ့ရဲ့လက်ကစတီးချောင်းထည့်ထားတာလို့စိတ်ပူတကြီးနဲ့ပြောဆိုနေခဲ့ချိန်ရွှေသားကအခန်းထဲကနေပြန်ထွက်လာခဲ့တာမို့မာရန်တို့လည်းအိမ်ကိုပြန်လာခဲ့ကြပါတော့တယ်။ဒီရက်မှာတော့ရွှေသားနဲ့ဦးလေးတို့ကထမင်းစားနေရင်မာရန်ကဝင်းကြီးပါနီရဲ့လူမိုက်တွင်နဲ့ရံပွဲဖြစ်တဲ့အကြောင်းကိုရွှေသားကပြောပြီးကြောက်တယ်လို့ပြောဆိုခဲ့ပါတယ်။မာရန်ကိုနည်းနည်းပါးပါးနားချပေးဖို့ဦးလေးဖြစ်သူကိုပြောဆိုခဲ့တဲ့အခါငါကဘာပြောရမှာလဲ။ तू ကသူ့အဖေလို့ပဲ။ဘယ်သူမှထိန်လို့မရဘူး။လူတစ်ယောက်ကအပားကိုလုံမိရင်မားနေတယ်လို့ပြောဆိုလို့ရပေမဲ့မှန်တဲ့အရာကိုလှုပ်ဆောင်နေတဲ့အချိန်မှာတော့မားနေတယ်လို့တွားပြောလို့မရဘူးလို့ဦးလေးကပြောလိုက်။ तू မိမဖြစ်လာမဲ့ तू ကပဲသူ့ကိုထိန်နိုင်မှာလို့ပြောဆိုလိုက်ပါတယ်။ဦးလေးရဲ့စကားကိုကြားတော့ရွှေသားတယောက်တာယာကိုသတိရသွားခဲ့ပါတယ်။နောက်တနေ့မှာတော့တာယာတယောက်မာရန်တို့ရဲ့အိမ်ကိုရောက်ရှိလာခဲ့ခြင်း။အိမ်ရှိမှာဈေးရောက်နေတဲ့ဦးလေးကတာယာကိုတွေ့ပြီးနှုတ်ဆက်ကအိမ်ထဲကိုဝင်ခိုင်းခဲ့ပါတယ်။အိမ်ထဲကိုရောက်တဲ့အခါမှာတော့ရွှေသားကလူကြီးတယောက်လိုဖြစ်နေခဲ့ပြီးမာရန်တို့ဇနီးကောင်ရဖို့အတွက်တာယာကိုအင်တာဗျူးနေခဲ့ပါတယ်။တာယာကလည်းမာရန်ကိုချစ်နေခဲ့ရသူမို့ရွှေသားရဲ့စိတ်တိုင်းကြကိုဖြည့်ဆို့နေခဲ့ပါတယ်။
ီလိုနဲ့သမီးရောက်မှနှစ်ယောက်လဲအဆင်ပြေသွားခဲ့ပြီ။ဒါရလဲအိမ်ကနေပြန်ဖို့လုံမှာငါကူကိုထိခိုက်အောင်လုပ်ရင်နင်းနောက်ကိုလိုက်ပြီးတက်ပြစ်မယ်လို့ရွှေသားကတာယာကိုပြောဆိုလိုက်တော့အကိုချစ်တဲ့ညီမလေးဖြစ်နေခဲ့တာမို့ဒါရကလည်းသဘောကျကလက်ခံလိုက်ပါ။မာရန်နဲ့တာယာတို့လည်းအလုပ်ကိစ္စတစ်ခုနဲ့လီယင်ခီးကိုစတင်ခဲ့တယ်။လီယင်ပေါ်မှာတာယာကဝိုင်းတောက်ပြီးမာရန်ကိုချစ်တဲ့အကြောင်းကိုပြောဆိုနေခဲ့တာမို့မာရန်ကလည်းတာယာကိုအရှုံးဖောက်လို့သာနေခဲ့ပါ။မာရန်တို့လည်းရုံးကိုပြန်ရောက်လာတဲ့အခါအာနာယာပါတီကငါတို့ရဲ့ channel ကိုအသေးရေဖြတ်မှုနဲ့တရားစွဲထားတယ်။အဲ့ဒါမင်းကြောင့်လို့မာရန်ကိုအာရာဗင်ကစူပူနေခဲ့ပြီ။ငါတားနေတဲ့ခြားကနားမထောင်ပဲမင်းက post တင်ခဲ့တယ်။ဝင်းကြီးရဲ့အကြောင်းကိုသတင်းတင်ဖို့အတွက်တသက်လူတွေလို့ပြောဆိုခဲ့ပါတယ်။ဒီရှုပ်ထုံးနဲ့ပတ်သက်ပြီးမင်းလုံးဝသေချာရလားလို့တထေးကမာရန်ကိုမေးလိုက်တဲ့အခါသေချာပါရဲ့ဆရာ။တသက်ကကျွန်တော်နဲ့လုံခြုံစွာရှိနေပါတယ်။ဆရာတို့သာကြီးညာဖို့သေချာပြီဆိုတာနဲ့ကျွန်တော်ပြေးပါမယ်။ဘာလို့ထုံလွင်ဖို့ကိုကြောက်နေရတာလဲလို့မာရန်ကထပ်မေးလိုက်တော့မင်းတေချာကယူဆိုင်ပါအမှန်တရားကအစီမပြေမှုတွေအများကြီးကိုလုံနိုင်စွမ်းရှိတယ်လို့တထေးကပြောဆိုလိုက်ပါကျွန်တော်သိပါတယ်ဆရာကျွန်တော်ရဲ့အဖေကလည်းလူတွေအများကြီးကိုစိတ်မချမ်းသာအောင်လှုပ်ခတ်ပြီးလို့တည်ခဲ့ရတာပါကျွန်တော်ကြီးလှုပ်လိုက်ပါမယ်လို့မာရန်ကပြောဆိုပြီးထွက်သွားခဲ့ပါဝင်းကြီးပါနီတယောက်မာရန်ကိုဒေါသတွေထွက်နေခဲ့ပြီးမာရန်ရိုက်တာကိုခံလိုက်ရတဲ့လူမိုက်တွေကိုပါနီကစူပူချိန်ပေါင်းနေခဲ့ပြီးမင်းတို့ကဘာမှမလုပ်တတ်ဘူးအဲ့တော့မျိုးပြင်ကလူတယောက်ကိုငှားလိုက်မာရန်ကြောက်လန့်ပြီးတုံလုံးအောင်လှုပ်ရမယ်လို့သူ့ရဲ့သပည့်တွေကိုစိတ်ခိုင်းခဲ့ပါတယ်။အိမ်ပေါ်မှာမာရန်ကတာယာနဲ့ဖုံးပြပြီးတွေးဖို့ချိန်နေတယ်။ရွှေသားကရောက်လာကအကိုအိမ်အောက်ကိုဆင်းပြီးအိမ်ဆောင်ပေးပါ။ညီမအပြင်သွားမလို့ပါလို့ရွှေသားကပြောလိုက်တော့ငါကတာယာနဲ့ချိန်ထားတယ်လို့မာရန်ကပြန်ပြောလိုက်ပါတယ်။ညီမလေးလည်းကောင်းလေးနဲ့သွားတွေ့မှလို့ရွှေသားကပြောလိုက်တော့မာရန်တယောက်လုံးဝမယုံကြည်နိုင်ဖြစ်သွားခဲ့ပါတယ်။ငါကိုမနောက်နဲ့တော့နေမှာကောင်းလေးရှိတာငါကိုဘာလို့မပြောတာလဲလို့မာရန်ကမေးလိုက်ပါတယ်။တမင်မပြောခဲ့တာပါ။အကူကစောစောသာသိရင်သူ့အကြောင်းကိုလိုက်စုံစမ်းပါလေ။ဒါကြောင့်အခုသူ့ကိုတွားတွေ့မလို့အခုကလေးကသူ့ကိုပြင်ဆင်ခိုင်းတာမှလို့ရွှေသားကပြောပြီးထွက်သွားဖို့လို့နေုံမွေးနေမှာဒါလေးပေးမယ်ဆိုပြီးလှုပ်ဆောင်ခဲ့ကရော့ယူလိုက်လို့မာရန်ကရွှေသားကိုပေးလိုက်ချိန်မှာတော့ရွှေသားလည်းလက်ဆောင်ဘူးလေးကိုဖြွင့်ကြည့်လိုက်တဲ့အခါသူရမ်းလိုချင်နေတဲ့ငကလေးဖြစ်နေကြတာမို့ရွှေသားလည်းချက်ချင်းဝှက်ပြီးမာရန်ကိုကြီးစုတင်ကြောင်ပြောဆိုကပျော်ရွှင်စွာနဲ့အိမ်ကနေထွက်သွားခဲ့ပါမာရန်တရားသူ့ကိုနှုတ်ဆက်ပြီးထွက်သွားခဲ့တဲ့ညီမဖြစ်သူကိုကြည့်ပြီးရင်ထဲမှာအမိမသိတဲ့ခံစားချက်တစ်ခုကိုစတင်ခံစားနေကြရပါတော့တယ်မာရန်တရားချစ်ရသူတာယာနဲ့တွေ့နေခဲ့ပေမဲ့လည်းတာယာပြောသမျှကိုမချားနိုင်အောင်မာရန်ရဲ့ရင်ထဲကခံစားချက်ကဖြစ်နေခဲ့ပါတာယာလည်းမာရန်ကိုဘာဖြစ်နေတာလဲလို့မေးလိုက်တော့ငါလည်းမသိဘူးဒီနေ့ရွှေသားကသူ့မှာချစ်သူကောင်းလေးရှိတဲ့ကြောင်းငါကိုပြောတယ်ပြီးတော့အပြင်ကိုထွက်သွားတယ်အဲ့ဒါကိုကြည့်ပြီးငါဘလို့ခံစားရမှန်းကိုမသိဘူးငါနဲ့အတူရွှေသားကသလုံးတူတူနေသွားမယ်လို့ထင်ထားခဲ့ပြီးသားအခုလိုထွက်သွားတာကိုကြည့်ပြီးငါရဲ့ရင်ထဲမှာတမျိုးကြီးပဲလို့မာရန်ကပြောလိုက်တော့ဘာလို့အဲ့ဒါကိုလက်မခံရမှာလဲဒါကသဘာဝပဲလေနင်းသူ့ကိုလက်မထက်စေချင်ဘူးလားလို့ဒါရကမာရန်ကိုမေးခဲ့ပါတယ်အဲ့လိုမဟုတ်ပါဘူးငါသူနဲ့အတူနေသွားမယ်ဆိုတဲ့စိတ်ကြီးကဝင်နေခဲ့တာပြီးတော့သူအိမ်ကနေထွက်သွားတာကိုမြင်တော့အဲ့ဒါကြီးကငါ့ကိုရိုက်ခတ်သွားတာငါသူ့ကောင်လေးရဲ့အချောင်းကိုစုံစမ်းဖို့လိုတယ်လို့မာရန်ကတာယာကိုရင်ပွင့်နေခဲ့ပါညာဘက်မာရန်တို့လည်းအိမ်ကိုပြန်လာခဲ့ချိန်လမ်းတနေရာမှာဝင်းကြီးပါတီရဲ့လူမိုက်တွေကမာရန်တို့ကိုရန်ဆနေကြတာမို့မာရန်လည်းပြန်လဲတိုက်ခိုက်လိုက်တဲ့အခါလူမိုက်တွေလည်းအထိနာသွားခဲ့ကြပါတာယာကိုတော့သုံးမိတ်နဲ့ပဲမာရန်ကအိမ်ကိုပြန်ခိုင်းလိုက်ပြီလူမိုက်တွေလည်းမာရန်ကိုကြောက်ကာထွက်ပြေးသွားခဲ့ကြပါမာရန်တယောက်တည်းချန်ရစ်ခဲ့တဲ့အခါဖုန်း message တခုကဝင်လာခဲ့တာမို့ကြီးလိုက်ချိန်မှာတော့ရွှေသားကိုဖမ်းချုပ်ထားတဲ့ video file ဖြစ်ပြီးမာရန်လာရမယ့်နေရာကိုလည်းပို့ပေးခဲ့ပါမာရန်လည်းညီမရဲ့ဇောနဲ့ပို့ပေးလာတဲ့နေရာကိုဆိုင်ကယ်နဲ့အသေးအတန်သွားရောက်ခဲ့ပြီးမယ်မာရန်ပြင်လိုက်ရတာကမီးရှို့ခံထားတဲ့အလောင်းတစ်ခုကိုတွေ့မြင်ခဲ့ရတာမို့ညီမဖြစ်သူရွှေသားအသက်ခံလိုက်ရပြီအမှတ်နဲ့မာရန်တယောက်နေရာမှာပဲမိလဲချသွားခဲ့ပါအဲဒီနောက်ပိုင်းမာရန်တယောက်ရွှေသားရဲ့စိတ်နဲ့ပဲအယတ်သမားလုံးလုံးကြီးဖြစ်နေခဲ့ပါတော့တယ်ရဲရရှိအားကြောင့်လဲမီးလောင်တဲ့နေရာကနေရရှိခဲ့တဲ့ရွှေသားလို့ယူဆရတဲ့အလောင်းရဲ့ရင်ခွဲမှတ်တမ်းကိုမာရန်တို့စီလာပေးခဲ့ပေးမယ်။မာရန်ကရက်မူးနေခဲ့တာမို့တာယာကိုပဲပေးခဲ့လိုက်ပါတယ်။ရဲရရှိအားကြောင့်လဲရွှေသားရဲ့ချစ်သူကောင်းလေးကိုစစ်ဆေးမေးမြန်းနေခဲ့ပေးမယ်။ဘာကိစ္စမှထူးမလာခဲ့ပါဘူး။တရက်မာရန်တရားရက်ဆိုင်မှာရက်တော့ပြီးမူးနေခဲ့ချိန်ဝင်းကြီးပါတီရဲ့လူမိုက်တွေကတသက်ကိုလာတောင်းခဲ့တာမို့မာရန်လဲအမှုသမားလက်ဆလက်နာနဲ့ပြန်လဲတိုက်ခိုက်ခဲ့တာကြောင့်မာရန်လဲဒဏ်ရာရရှိသွားခဲ့ချိန်ရဲတွေကရောက်လာပြီးရန်ပွဲကိုတားမြစ်ခဲ့ပေမယ့်လူမှန်းမသိတဲ့မာရန်ကမူမူနဲ့ရဲတယောက်ကိုရိုက်လိုက်တာမို့ရဲကမာရန်ကိုစကန်ကိုခေါ်ဆောင်သွားခဲ့ပါတယ်။ရဲစကန်ကိုရောက်တဲ့အခါမှာလဲရဲကမာရန်ကိုပြဿနာရှာနေခဲ့တယ်။ရဲရရှိအာဂျုံကရောက်ရှိလာခဲ့ပြီးတားမြစ်လိုက်တဲ့ပြင်
ဒါရလေရောက်လာကမာရန်ကိုစခန်းကနေခေါ်ထုတ်သွားခဲ့ပါစခန်းရဲ့အပြင်ဘက်မလန်းမကန်းတနေရာမှာတော့လမ်းဘေးမှာမီးရှို့ထားတဲ့မြင်ကွင်းကိုမြင်လိုက်ရတဲ့မာရန်တယောက်မီးတောက်ကြီးကိုကြီးကထိတ်ထိတ်လန့်လန့်နဲ့သတိပေးသွားခဲ့ပြန်ပါတယ်။မာရန်တယောက်သတိပြန်ရလာခဲ့ပေမဲ့ထုံးစံတိုင်းဘာကူမှစိတ်ဝင်စားတော့ပဲရွှေသားကိုလွမ်းတဲ့စိတ်နဲ့အရက်တွေပဲလှိမ့်တောင်နေခဲ့ပါတယ်။ဒါရကတော့မာရန်ကိုပြောမရတဲ့အဆုံးမာရန်ရဲ့အိမ်ကိုပြောင်းရွှေ့လာခဲ့ပြီးချစ်ရသူမာရန်ကိုပဲပြုစုပေးခဲ့ပါတော့တယ်။တရမှာတော့တာယာတယောက်သီးမခံနိုင်တော့ပဲမူဗီနိုးလာခဲ့တဲ့မာရန်ကိုကြီးကငါရဲ့မိဘတွေကနင်းလိုလူမျိုးနဲ့ငါဘဝကိုမဖျက်ဆီးဖို့ပြောဆိုခဲ့လို့ငါကအိမ်ပေါ်ကနေဆင်းလာခဲ့ပြီးနင်းနဲ့လာနေခဲ့တာနင်းရဲ့နာကျင်မှုတွေကိုမျှဝေလို့ရရင်ငါကမျှဝေမှာပါငါလဲရွှေသားကိုလွမ်းပါတယ်နင်းရဲ့ရန်သူတွေတဲကတယောက်ယောက်ကရွှေသားကိုတတ်ခဲ့တာဖြစ်မယ်အဲ့ဒါကိုနင်းကဘာလုပ်နေကြတာလဲနင်းညီမတိတ်ဆုံးရတဲ့အတွက်ဂလစားမချေတော့ဘူးလားနင်းကမူဗီမှောက်နေဖို့ပဲအခုလိုသားဆက်နေမယ်ဆိုရင်ငါတို့နှစ်ယောက်လည်းတည်တဲ့အထိအတူတူတောက်ကြမယ်လို့တာယာကပြောပြီးထွက်သွားခဲ့ပါတယ်မာရန်လည်းတာယာပြောတဲ့စကားတွေကိုနားထောင်ခဲ့ပြီးပြန်စဉ်းစားခဲ့ကသူလည်းအသည့်တရားရသွားခဲ့ပါတယ်အဲ့ဒီချိန်ရွှေသားရဲ့ပုံရိပ်ပြင်တတိပြောခဲ့တဲ့အမှန်တရားကလူတွေအများကြီးကိုအစင်မပြေအောင်လုံနိုင်စွမ်းရှိတယ်လို့ပြောဆိုခဲ့တဲ့စကားကိုမာရန်တယောက်ပြန်ကြားအောင်သွားခဲ့ပါတယ်မာရန်လည်းရွှေသားတိတ်ဆုံးမှုအတွက်ချစ်သူကောင်းလေးစီကိုလိုက်သွားခဲ့တဲ့အခါကောင်းလေးကမာရန်ကိုမြင်ပြီးထွက်ပြေးသွားခဲ့တာကြောင့်မာရန်လည်းကောင်းလေးရဲ့နောက်ကိုပြေးလိုက်ကဖမ်းမိသွားခဲ့တာမို့မင်းပါလို့ထွက်ပြေးရတာလေလို့မာရန်ကကောင်းလေးကိုမေးလိုက်တဲ့အခါကျွန်တော်ကြောက်နေလို့ပါအဲ့ဒီနေ့ကသူတို့ချစ်သူနှစ်ယောက်လမ်းလျှောက်လာတယ်အနောက်ကနေလူတူးကသူ့ကိုရိုက်ပြီးရွှေသားကိုအပြာရောင်ကားပေါ်ကလူကဆွဲခေါ်သွားခဲ့ကြောင်ကျွန်တော်လည်းပြန်ထပြီးကားနောက်ကိုလိုက်ခဲ့ပေမဲ့မမီပဲဖြစ်သွားခဲ့ကြောင်ကောင်းလေးကမာရန်ကိုရှင်းပြခဲ့ပါတယ်မင်းအဲ့လူကိုမှတ်မိလားလို့မာရန်ကကောင်းလေးကိုမေးလိုက်တော့အနောက်ကနေအရိုက်ခံလိုက်ရတာမို့မမှတ်မိကြောင်နဲ့ကားနံပါတ်ကိုလည်းရုတ်တရက်မို့မမှတ်လိုက်ရကြောင်ကောင်းလေးကပြောလိုက်အဲ့လူရဲ့နားမှာတော့နာချာကရိယာတစ်ခုကိုတက်ဆင်ထားခဲ့တာကိုတော့သတိထားမိလိုက်ကြောင်းကောင်းလေးကပြောပြခဲ့ပါတယ်။အဲ့နောက်မာရန်လည်းအာဂျွန်နဲ့တွေ့ကရွှေသားရဲ့ရင်ခွဲမှတ်တမ်းကိုမေးလိုက်ချိန်မှာတော့တာယာကိုပေးလိုက်ကြောင်းအာဂျွန်ကပြောခဲ့တာမို့မာရန်လည်းအိမ်ကိုပြန်လာခဲ့ပြီးရင်ခွဲမှတ်တမ်းဖိုင်ကိုတွေ့ရှိသွားခဲ့ပါတယ်။မာရန်တယောက်ဖိုင်ကိုတေးချကြည့်ပြီး DNA ကမတူညီတာညီမဖြစ်သူရွှေသားရဲ့လက်မှာစတီးချောင်းရှိပေမဲ့ရင်ခွဲမှတ်တမ်းမှာတော့စတီးချောင်းကိုမတွေ့ရှိတာစားတဲ့အချက်တွေကြောင့်မီးလောင်တိတ်ဆုံးသွားခဲ့တဲ့အလောင်းဟာရွှေသားမဟုတ်မှန်သိရှိသွားခဲ့ပါတယ်။အဲဒီနောက်မာရန်လည်းဖြစ်ခဲ့သမျှကိုတိချပြန်စဉ်းစားခဲ့ရင်ဝင်းကြီးပါနီတို့ပြောတဲ့စကားကိုနားထောင်ခဲ့ခြင်းကနာဂျာကရီယာတတ်ထားခဲ့တဲ့သူဆိုတဲ့စကားကိုသတိရသွားခဲ့ပြီးပါနီနဲ့ပတ်သက်တဲ့ဓာတ်ပုံတွေကိုကြည့်တဲ့အခါပါနီရဲ့လက်ထောက်ကနာဂျာကရီယာတက်ဆင်ထားတာကိုမာရန်တယောက်တွေ့ရှိသွားခဲ့ပြီးအာဂျွန်နဲ့တွေ့ကဓာတ်ပုံကိုပြသခဲ့ပါတယ်။ငါဘာပြောရမယ်မသိဘူးငါတို့နာကြကရိယာတတ်ထားတဲ့သူတယောက်ကိုကောက်ချက်ချပြီးဖမ်းလို့မရဘူးလို့အာဂျုံကပြောလိုက်တော့သူကကားပြရာအောင်ကိုလည်းစီးတယ်လေအဲ့တော့နောက်ထပ်ဘာသက်တွေကိုလိုအပ်သေးလဲလို့မာရန်ကပြန်ပြောခဲ့ပါတယ်မင်းရဲ့စိတ်ကိုငါနားလည်ပါတယ်ဒါပေမဲ့သက်တွေမခိုင်းလုံးပဲဝင်းကြီးရဲ့လက်ထောက်ကိုဖမ်းလို့မရဘူးလို့အာဂျုံကငြင်းဆန်နေခဲ့တာမို့ငါကနေ့ရက်တိုင်းငါ့ညီမကိုတတ်တဲ့သူကိုတတ်ချင်တဲ့စိတ်ကကြီးထွားလာတာဒါပေမဲ့ငါကတရားမျှတမှုအတွက်ဥပဒေဘောင်တွေကပဲတိုက်ခိုက်တယ်အဲ့တော့အနည်းဆုံးငါအတွက်ဝင်းကြီးကိုစုံစမ်းပေးပါလို့မာရန်ကပြောဆိုခဲ့ပေးမယ်အာဂျုံကတော့ငင်းဆန်နေခဲ့ပါတယ်မာရန်လည်းသီးမခံနိုင်တော့ပဲမင်းသူ့အတွက်အလုံးလုံးနေတဲ့ပုံပဲလို့အာဂျုံကိုပြောဆိုခဲ့တဲ့အခါတိတ်ခါတရားကိုထိခိုက်သွားခဲ့တဲ့အာဂျုံလည်းမာရန်ကိုဒေါသနဲ့အော်ကောက်လိုက်မင်းအထိပ္ပယ်မရှိတာမပြောပါနဲ့မင်းကငါရဲ့တငယ်ချင်းဖြစ်နေလို့မင်းပြောတာကိုငါလစ်လူရှူထားလိုက်မယ်ငါဘာလုပ်ပေးလို့ရနိုင်မလဲဆိုတာကြည့်လိုက်အောင်မယ်လို့အာဂျုံကပြောလိုက်ပြီးထွက်သွားခဲ့ပါတယ်မာရန်တရားရွှေသားရဲ့အကြောင်းကိုစဉ်းစားနေခဲ့တယ်အာဂျုံကဖုန်းဆက်လာခဲ့တာမို့မာရန်လည်းစကန်ကိုလိုက်သွားခဲ့ပါတယ်။မာရန်လည်းစကန်ကိုရောက်တဲ့အခါမင်းညီမလိုပဲနောက်ထပ်မိန်းကလေးတယောက်ပြန်ပြီးဆွဲခံလိုက်ရတယ်လို့အာဂျုံကပြောလိုက်တော့အဲ့ဒါကငါနဲ့ဘာဆိုင်လို့လဲလို့မာရန်ကပြောဆိုခဲ့ပါတယ်။ပြန်ပြီးသမားကမင်းနဲ့စကားပြောချင်တာမို့ငါကမင်းကိုခေါ်လိုက်ရတာဖြစ်ကြောင်းအာဂျုံကပြောဆိုနေခဲ့ချိန်မှာပဲစကန်တဲ့ကဖုန်းကမီးလာခဲ့တာမို့ကင်လိုက်တဲ့အခါပြန်ပြီးသမားပဲဖြစ်နေခဲ့ပါတယ်။မာရန်လည်းပြန်ပြီးသမားနဲ့ဖုန်းပြောလိုက်တော့မင်းညီမကိုငါတတ်ခဲ့တာဒီကောင်မလေးကိုလည်းအသက်ရှင်လျက်ပြန်တွေ့ချင်တယ်ဆိုရင်ရူဘီတသန်းခွဲကိုယူပြီးငါပြောတဲ့နေရာကိုမင်းတယောက်တည်းလာခဲ့လို့ပြောဆိုကဖုန်းချသွားခဲ့ပါတယ်။အဲဒီနောက်မာရန်လည်းပြန်ပြေးသမားချင်းဆိုတဲ့ shopping mall တစ်ခုကိုပတ်စံထုပ်ကိုယူပြီးထွက်လာခဲ့တယ်လို့အာဂျွန်တို့ရဲ့ရဲတပ်ဖွဲ့ဝင်တွေကလည်းအသီးသီးနေရာယူထားခဲ့ကြပါတယ်။မာရန်လည်းပြန်ပြေးသမားပြောတဲ့အတိုင်းပတ်စံကိုအမိုက်ပုံးထဲမှာထည့်ထားလိုက်ပြီးအောက်ထပ်ကိုဆင်းလာခဲ့တယ်။အပေါ်ထပ်ကနေ Christmas ဖိုးဖိုးကြီးဝတ်စုံကိုဝတ်ဆင်ထားခဲ့တဲ့သူကမိန်းကလေးတယောက်ကိုအောက်ကိုပြစ်ချလိုက်တာကြောင့်မာရန်လည်းမိန်းကလေးကိုကဲဖို့အနားမှာရှိနေခဲ့တဲ့လိုက်ကာကိုဆွဲပြီးကဲတင်နေခဲ့တယ်။မာရန်ယူလာခဲ့တဲ့ပတ်စံတွေကိုတော့အစိုးရလူက shopping mall ကလူတွေအကုန်ဝိုင်းလူအောင်အပေါ်ကနေကျဲချလိုက်သူလဲထွက်ပြေးသွားခဲ့ပါတယ်။
ရဲတပ်ဖွဲ့တွေကလည်းနောက်ကနေလိုက်လံဖမ်းဆီးခဲ့ပေမဲ့မမီပဲဖြစ်သွားခဲ့ပါတယ်။ကားပါကင်မှာတော့မိန်းကလေးကိုအာချွန်တို့ကမေးမြန်းနေချိန်မာရန်ကအပြေးလေးရောက်လာခဲ့ပြီးပြန်ပေးသမားကလွတ်သွားကြောင်းကားနံပါတ်ကိုမှတ်ထားတယ်လို့ပြောဆိုကာရွတ်ပြလိုက်ပါတယ်။အာချွန်တို့လည်းကားကိုစစ်ဆေးကြည့်တဲ့အခါဝင်းကြီးပါနီရဲ့ကားပဲဖြစ်နေခဲ့တာမို့ဖမ်းဝရန်နဲ့အတူပါနီရဲ့အိမ်ကိုလိုက်သွားခဲ့ကြပါတယ်။ပါနီရဲ့အိမ်ကိုရောက်တဲ့အခါအာချွန်ကအပြင်မှာခဏနေပါလို့မာရန်ကိုပြောဆိုပြီးစောင့်ဆိုင်းစီခဲ့ပါတယ်။ခဏအကြာမှာတော့အာချွန်တို့အဖွဲ့ကထွက်လာခဲ့ပြီးဝင်းကြီးကမင်းနဲ့နှစ်ယောက်တည်းတွေ့ကျင်တယ်လို့ပြောဆိုလိုက်ကြောင်းမာရန်ကိုပြောလိုက်တော့မာရန်ကလည်းအထဲကိုဝင်သွားခဲ့ပါတယ်။ဘာနီကမာရန်ကိုကြည့်ပြီးဇပွဲပေါ်မှာတနက်တလက်ကိုတင်လိုက်ကငါမင်းကိုတနက်နေ့ပြစ်တက်လိုက်လို့ရတယ်။ဒါပေမဲ့ငါမပြစ်ဘူးမင်းရဲ့ညီမကိုငါမတက်ခဲ့ဘူး။မင်းရှာထားခဲ့တဲ့တပ်သေးတွေကိုပြန်သိမ်းချင်ရုံပဲရှိတာ။အဲဒါကြောင့်ငါမင်းကိုတပ်ဖို့ကြိုးစားခဲ့တယ်။ဒါပေမဲ့မင်းကလွတ်လွတ်သွားတယ်။ဒါပေမဲ့ငါကမိသားစုဝင်တိုင်းကိုလိုက်ပြီးတော့တတ်နေတာမဟုတ်ဘူး။မင်းညီမကိုငါရဲ့ရွေးကောက်ပွဲပြီးမှပြန်ပေးမယ်။ဒါကငါတို့နှစ်ယောက်ရဲ့ခြားကကိစ္စတော်လို့ဝင်းကြီးပါနီကပြောလိုက်ပြီးမာရန်ကိုထွက်သွားခိုင်းလိုက်ပါ။မာရန်ထွက်လာတော့သူကမင်းကိုဘာပြောတာလဲလို့အာချွန်ကမေးလိုက်တဲ့အခါသူကငါညီမကိုမတက်ဘူးလို့ပြောကြောင်းမာရန်ကပြန်ပြောပြခဲ့တာမို့အာချွန်လည်းနားမလည်နိုင်ဖြစ်သွားခဲ့ပါတယ်။အာချွန်နဲ့မာရန်တို့လည်းစကန်းကိုပြန်လာနေခဲ့ချိန်ပါနီရဲ့လက်ထောက်ကနားချကရိယာကိုသုံးတာတပတ်လောက်ပဲရှိသေးကြောင်းပြောဆိုခဲ့တော့ရွှေသားရဲ့အမှုမှာပါနီရဲ့လက်ထောက်ကလွတ်သွားခဲ့ပါတယ်။ဒါဆိုရင်ဟိုတယ်ခန်းကိုရောက်လာခဲ့တဲ့လူကဘသူလဲလို့တွေးလိုက်ရင်ဟိုတယ်က CCTV ကိုကြည့်ကျင်ကြအောင်မာရန်ကပြောလိုက်တာမို့အာချုံကလည်းကူညီပေးလိုက်ပါတယ်။မာရန်တယောက် CCTV ကိုကြည့်ရင်လူတယောက်ကိုတွေ့ရှိသွားခဲ့ပြီ။အဲ့လူရဲ့အိမ်လိစာကိုရရှိခဲ့တာမို့မာရန်ကအာချုံကိုပေးလိုက်ပါတယ်။မာရန်လည်းအဲ့လူရဲ့အိမ်ထဲကိုဝင်ပြီးစစ်ဆေးကြည့်နေတယ်။အာချုံကတယောက်ခန်းကိုမိထားကြအောင်ဖုန်းဆက်ပြောခဲ့တာမို့မာရန်လည်းစကန်းကိုရောက်ရှိသွားခဲ့ပါတယ်။မာရန်တွေ့လိုက်ရတာကဦးလေးဖြစ်သူကိုမြင်လိုက်ရတဲ့ပြင်အာချွန်တို့ကရုတ်တရက်မာရန်ကိုတနတ်တွင်နဲ့ဝိုင်းချိန်ထားလိုက်ပါတယ်။မင်းကငါတို့ကိုတိုင်ပတ်အောင်လှုပ်ထားခဲ့တာပဲ။ shopping mall မှာလည်းကားကိုဘသူမှမတွေ့တာကိုမင်းကတွေ့တယ်လို့ပြောတယ်။အဲ့မှာငါတို့သိလိုက်ရတာကပြန်ပေးဆွဲခံရတဲ့မင်းကလေးကစတန်သမားတယောက်ဆိုတာပဲ။ငါတို့ကိုတမင်လမ်းလွှဲသွားအောင်မင်းကအဲ့နေရာကိုသွားခိုင်းခဲ့တယ်။မင်းငါကိုအယူလှုပ်ခဲ့တယ်လို့အာချွန်ကမာရန်ကိုပြောဆိုလိုက်ပါတယ်။မင်းတော်တဲ့အာချွန်အ ਨੇ ဆုံးတော့မင်းဒီအမှုကိုဖော်နိုင်သွားပြီမင်းသာကြားတကောင်ဆိုရင်မန်ထောင်နေလောက်ပြီငါညီမကိုပြန်ပြီးဆွဲသွားတဲ့လူနဲ့ဝင်းကြီးရဲ့လက်ထောက်ပတ်သက်မှုတွေရှိတယ်သူမှရည်ရွယ်ချက်ကြီးကြီးရှိတယ်လို့ပြောထားတယ်လေအဲ့ဒါကိုမင်းကစုံစမ်းမှုတောင်မလုပ်ဘူးအဲ့ဒါကအကြောက်တရားပဲမင်းတို့ကနိုင်ငံရေးသမားတွေကိုကြောက်နေကြတာလို့အာချွန်ကိုမာရန်ကပြောဆိုခဲ့ပါမင်းရှောက်မပြောနဲ့မင်းစုထားတဲ့တပ်သေးတွေကအားလုံးကမားတွေပဲသူကဒီအမှုနဲ့ပတ်သက်မှုမရှိဘူးမင်းပါပဲလို့လို့အားလုံးကအချင်းကြီးပဲသူကငါတို့ကိုဘဝပြအောင်လုပ်နိုင်တယ်လို့အာချွန်ကပြောလိုက်တော့ငါကနာချကရိယာတက်ထားတဲ့သူကိုငါသိလိုက်ရတယ်။သူ့ရဲ့အိမ်လိစာကိုလည်းရှာတွေ့ထားတယ်လို့ပြောလိုက်ပြီးမာရန်ကဖုန်းထဲကအဲ့လူရဲ့ဓာတ်ပုံကိုပြလိုက်ပြီးသူ့နာမည်ကပါတီပန်လို့မာရန်ကပြောဆိုခဲ့ပါတယ်။မင်းတော်လာပြီမာရန်ဒီအမှုနဲ့ဝေးဝေးနေပါ။ငါတို့လုံငါတို့ဆက်လုပ်မယ်လို့အာချွန်ကပြောလိုက်တော့မင်းတို့ကတေချာမှလုပ်တာလို့ပြောလိုက်ပြီးငါကသူ့နောက်ကိုဆက်လိုက်မယ်။တားရရင်တားကြည့်လို့မာရန်ကပြောကထွက်သွားခဲ့ပါတယ်။မာရန်ပြတဲ့ပုံတွေကလူချောင်းကိုစုံစမ်းဖို့တပည့်ဖြစ်သူကိုအာချွန်ကပြောပြလိုက်ပါမာရန်တယောက်စကန်ပြင်ကိုရောက်ပြီးဒါယာစီကနေဖုန်းဝင်လာခဲ့တာမို့ဖုန်းပြောနေခဲ့ခြင်းအနောက်ကနေသူ့ရဲ့နောက်ကိုနောက်ရောက်ခံလိုက်နေခဲ့တဲ့ကားစီးကိုတွေ့ရှိသွားခဲ့တာမို့မာရန်လည်းအဆိုပါကားနောက်ကိုနောက်ရောက်ခံပြန်လိုက်ခဲ့ပါတော့တယ်ဒါယာလည်းအာချွန်စီကိုဖုန်းဆက်ကမာရန်ကအသက်အန္တရာယ်ရှိနေပြီလို့ပြောဆိုလိုက်တာကြောင့်အာချွန်လည်းပါတီပန်ရဲ့အချောင်းကိုတေချာစုံစမ်းပြီးမာရန်ရဲ့ဖုန်းကိုခြေရခံကအနောက်ကနေလိုက်သွားခဲ့ကြပါမာရန်တယောက်အဆိုပါကားနောက်ကိုလိုက်သွားရင်စွန်ပြေအစာအုပ်တစ်ခုတွင်းကိုရောက်ရှိသွားခဲ့ပါတယ်။မာရန်လည်းဓမ္မီဩဇာတွေတူလောင်ထားတဲ့ခန်းထဲကိုရောက်ရှိသွားခဲ့ပေမယ့်ဘသူကိုမှမတွေ့ရပဲဖြစ်နေခဲ့ချိန်လူတယောက်ကအနောက်ကနေမာရန်ကိုကန်လိုက်တာကြောင့်မာရန်လည်းလဲချသွားခဲ့ပါတယ်။မာရန်ကကြည့်လိုက်တဲ့အခါသူ့လိုက်ရှာနေတဲ့ပါတီပန်ပဲဖြစ်နေခဲ့ပါတယ်။မင်းငါကိုရှာနေတာမှလားဒါပေမဲ့ငါကမင်းကိုရှာဖို့လာခဲ့တာ။မင်းကိုတတ်ပြီးမှငါထွက်သွားမယ်လို့ပြောလိုက်ပြီးမာရန်နဲ့ပါတီပန်တို့တိုက်ခိုက်ကြပါတော့တယ်။သူတို့နှစ်ယောက်လည်းတိုက်ခိုက်နေခဲ့ရင်ပါတီပန်ရဲ့ခြေထောက်ကိုမာရန်ကတန်ချောင်းနဲ့ထိုးဆိုင်လိုက်တာမို့ပါတီပန်တယောက်မလုံနိုင်ပဲဖြစ်သွားခဲ့ပါတယ်။ပါတီပန်ကိုမာရန်ကကျိုးတုပ်ထားခဲ့တာမို့မင်းငါကိုကြောက်အောင်လုပ်နေတာလား။ငါကအသက်ရှင်လျက်နဲ့တည်နေခဲ့တဲ့သူပဲ။ငါဘွားကြီးကအဆုံးသက်သွားတာကြားပြီးမင်းညီမလည်းတည်ပါပဲလို့ပါတီပန်ကပြောလိုက်တော့ကျွန်တော်ရဲ့ညီမမတည်သေးဘူးဆိုတာသိတယ်။ခမားလူရွေးမှားသွားခဲ့ပြီးရင်ခွဲမှတ်တမ်းတွေက DNA ကကျွန်တော်ရဲ့ညီမမဟုတ်ဘူး။သူကလက်ချိုးဘူးလို့စတီးချောင်းကိုထည့်ထားတယ်။အဲ့ဒီမှာသူ့ရဲ့ DNA ကိုသိခဲ့တာပြီးတော့စတီးချောင်းနဲ့ပတ်သက်ပြီးရင်ခွဲမှတ်တမ်းမှာမပါလာခဲ့ဘူးအဲ့ဒါကြောင့်ကျွန်တော်ရဲ့ညီမကမသေးသေးဘူးဆိုတာကိုသိလိုက်ရတာပဲအခုကျွန်တော်ရဲ့ညီမလေးဗမာလဲလို့မာရန်ကပါတီပန်ကိုမေးလိုက်ပါတယ်မင်းမပဲမိသားစုရှိတာမဟုတ်ဘူး
ငါမှလည်းငါရဲ့ချစ်ဆုံးသမီးလေးတယောက်ရှိခဲ့တယ်။ငါမိမဆုံးပြီးနောက်ပိုင်းငါသမီးကိုအဖေရောအမေရောနေရာကနေပြုစုစောင့်ရှောက်ခဲ့တာ။ငါကပဲသူ့အတွက်အရာရာကိုဖြစ်စေခဲ့တယ်။ငါကရာဇဝတ်ကောင်ဆိုပေမဲ့ဖခင်ကောင်တယောက်ဖြစ်ခဲ့တယ်။ဒီနေ့ငါသမီးကသူ့အိမ်တော်ပြုမယ်လို့ငါကိုပြောလာတယ်။သူ့ထိုင်ကြသွားတာနဲ့ငါကတရားမဝင်အလုပ်တွေကိုဆက်မလုပ်တော့ဘူးလို့ဆုံးဖြတ်ထားခဲ့တယ်။ဒါပေမဲ့မင်းလွှင့်လိုက်တဲ့သတင်းတစ်ခုကြောင့်ငါရဲ့အိမ်မက်တွေကအကုန်လုံးပျက်စီးသွားခဲ့တယ်။ငါဖွတ်ထားခဲ့တဲ့အိတ်ကိုလည်းငါသမီးကတွေ့ပြီးအိတ်ထဲမှာပါတဲ့မဲပေးဆက်ကိုတွေ့ရှိသွားခဲ့တယ်။အရာတွေဘာမှလဲလို့မေးခဲ့ပေမဲ့သူမှန်တယ်ထင်တာကိုလောက်ခဲ့တယ်ပြောလို့ငါကသူ့ကိုပားရိုက်လိုက်မိတယ်။အိတ်ဆက်တွေကိုအစားထိုးပေးလိုက်တာနဲ့ရူဘီတန်တန်းခွဲကိုငါကရမှာလို့ပါတီဗန်ကပြောဆိုလိုက်ပါတယ်။ပြီးတော့ငါရဲ့သမီးကငါကိုလူကောင်းလို့ထင်ခဲ့သမျှအဲ့အချိန်ကစပြီးငါကိုမယုံကြည်တော့ဘူး။ငါတို့အချင်းချင်းစကားပြောနေချိန်ငါကိုပါနီတို့ကဖုန်းထောက်ရှောက်ဆက်နေကြတာပဲအဲ့တော့ငါကလည်းနေရာကနေပြောင်းဖို့အတွက်ပတ်စံသွားထုတ်ပြီးအိမ်ပြန်လာတဲ့အချိန်မှာငါသမီးကသူ့ကိုယ်သူမီးရှို့တက်တည်သွားခဲ့တယ်။ငါဘလောက်တောင်ခံစားရမလဲဆိုတာမင်းသိရလားလို့မာရန်ကိုဝမ်းနေစွာနဲ့ပဲပါတီဗန်ကပြောပြနေကြပါတယ်။မင်းတို့သတင်းသမားတွေကမင်းတို့ရေးချင်တာရေးကြတယ်။တဖက်မိသားစုတွေပေါ့ဘလို့တက်ရောက်မှုရှိလဲဆိုတာမစင်စားကြဘူး။အသက်ရှင်လျက်မီးရှို့ခံလိုက်ရတဲ့ခံစားချက်ကိုမင်းသိရလား။အခုတော့ငါရဲ့အချစ်ဆုံးသမီးလေးကမရှိတော့ဘူးဘသူကများငါကိုလာတယ်မလဲဆိုတဲ့အချိန်ကိုမျှော်လင့်ရင်းနေပဲငါကကြောက်ပြီးပုန်းနေကြရတယ်ဒါတွေအားလုံးကမင်းကြောင့်ပဲမင်းကတော့နာမည်ကြီးလာမယ်ငါတို့လိုလူမျိုးတွေကြတော့ရွေးချယ်စရာမရှိပဲတည်ကြရလိမ့်မယ်လို့ပါတီဗန်ကပြောဆိုနေကြပါကျွန်တော်ကအမှန်တရားကိုဖော်ထုတ်တာပါလို့မာရန်ကပြောလိုက်တော့မင်းပြောတဲ့အမှန်တရားကအခုမင်းညီမကိုရှာဖို့တုံးလိုက်လေလို့ပါတီဗန်ကပြောဆိုခဲ့တဲ့ခါကျွန်တော်ရဲ့ညီမမှာအပြစ်မရှိပါဘူးလို့မာရန်ကဝမ်းနေပြီးပြောဆိုလိုက်ပါတယ်။ကောင်းပြီ။ငါမင်းညီမကိုချမ်းသာပေးမယ်။မင်းဖုန်းကိုထုတ်လိုက်။မင်းထုတ်လွှင့်ခဲ့တဲ့သတင်းတွေကကောလာဟာလာအလိမ်ညာတွေပါ။ပါနီနဲ့ပတ်သက်တဲ့သတင်းတွေအားလုံးကအမှန်မဟုတ်ပါဘူး။နာမည်ကြီးကျင်လို့လောက်ရတာပါဆိုပြီးရေးပြီးတော့ post တင်လိုက်။ပြီးရင်မင်းထောင်ထဲကိုသွားတော့။အဲ့ဒါဆိုရင်မင်းရဲ့ညီမကိုလွှတ်ပေးချလိုက်မယ်လို့ပါတီဗန်ကပြောဆိုလိုက်ပါတယ်။အဲ့လိုမှမဟုတ်ရင်တော့မင်းညီမရဲ့အယိုးကိုပဲတွေးရလိုက်မယ်လို့ထပ်ပြောလိုက်ပါတယ်။မာရန်လည်းဖုန်းကိုကင်ထားခဲ့တဲ့ချိန်ပါနီတို့ကရောက်ရှိလာခဲ့ပြီ။ပါတီဗန်ကိုဝင်းကြီးပါနီကတနက်နေ့တစ်ချက်ပြစ်လိုက်ပါတယ်။မင်းတော်တော်ကိုအသုံးမချတဲ့ကောင်းမဲလို့ပါတီဗန်ကိုပြောလိုက်။ကိစ္စသေးသေးလေးကိုအကြီးကြီးဖြစ်အောင်လုပ်လိုက်တာပဲလို့ပါနီကပြောလိုက်ပြီ။ပါတီဗန်ကိုထပ်ပြစ်ဖို့လို့မာရန်ကဝင်းသားကတနက်ကိုလှူလိုက်တာမို့ပါတီဗန်လည်းအသက်မသေးပဲဖြစ်သွားခဲ့ပါတယ်။မာရန်လည်းပါနီကိုတနက်နေ့ချိန်ထားခဲ့တဲ့ချိန်အာဂျွန်တို့ကရောက်လာပြီ။မာရန်ကိုအထင်မှားကတနက်နေ့ဝိုင်းချိန်ထားခဲ့ကြပါတယ်။အဲ့ဒီချိန်ဖခင်မှားကြခဲ့တယ်အမှန်တရားမှာပါနတ်မှုလေအရေးကြီးတယ်ဆိုတဲ့စကားကိုသတိရသွားခဲ့တယ်မာရန်ကငါညီမမသေးသေးဘူးပြန်ပြီးဆွဲသွားတာပါလို့အာဂျွန်ကိုမာရန်ကပြောလိုက်တော့မင်းညီမကဘာတူလဲဆိုတာငါမသိဘူးလို့ပါနီကငင်းဆန်နေခဲ့တယ်အဲဒါကြောင့်သူ့တနိုင်နဲ့ပါတီဗန်ကိုပြစ်ဖို့လုပ်လို့ငါကကယ်လိုက်တာလို့မာရန်ကပြောလိုက်တာမို့အာဂျွန်တို့အဖွဲ့လည်းပါနီတို့အားလုံးကိုဖမ်းခေါ်သွားခဲ့ကြပါတယ်ပါတီဗန်ကိုလည်းစီးုံကားနဲ့တင်ဖို့လို့မာရန်ကလက်အုပ်လေးကိုချီကညီမလေးရှိတဲ့နေရာကိုပြောပြဖို့ပါတီဗန်ကိုတောင်းပန်နေကြတာမို့ပါတီဗန်လည်းမရှိတဲ့အင်အားလေးနဲ့တနည်းအားကိုလက်ညှိုးထိုးပြလိုက်ပါမာရန်လည်းပါတီဗန်ပြခဲ့တဲ့နေရာကိုသွားကြည့်လိုက်တဲ့အခါမြေအောက်ခန်းတစ်ခန်းဖြစ်နေခဲ့ပြီးမြေအောက်ထပ်မှာအသက်ရှင်လျက်ရှိနေခဲ့တဲ့ရွှေသားကိုတွေ့လိုက်ရပါမယ်ရွှေသားကကြောက်လန့်ပြီးမျက်လုံးကလည်းမမြင်ရတော့တာကြောင့်မာရန်လည်းယူကျုံမရဖြစ်ကမျက်ရည်တွေနဲ့မောင်နှမနှစ်ယောက်လည်းတင်းတင်းကြပ်ကြပ်ဖတ်ထားလိုက်ကြပါတော့လေအဲ့နောက်မှာတော့ဝင်းကြီးပါနီလည်းမာရန်ကဖော်ထုတ်လိုက်တဲ့မဲမတမာမှုတွေအမှုရင်ဆိုင်နေခဲ့ရတယ်လို့တစ်ဖက်မှာလည်းတမ်းကြီးဩဇာကြောင့်မျက်စိကွယ်ခဲ့ရတဲ့ရွှေသားကိုမျက်စိခွဲစိတ်ပြီးရွှေသားရဲ့မြင်အာရုံတွေကလည်းပြန်ရလာခဲ့တာကြောင့်မာရန်တို့မောင်တမားနှစ်ယောက်လည်းပျော်ရွှင်သွားခဲ့ရင်ဇလန်းလေးကပြီးဆုံးသွားခဲ့ပါတယ်။နောက်ရက်တွေမှာလည်းဒီလိုစကားကောင်းလေးတွေကို recap ပြုလုပ်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ recap out channel ကို subscribe လေးပြုလုပ်ပေးသွားပါအောင်နော်။စကားလေးကိုအချိန်ပေးကြည့်ရှုခဲ့တဲ့အတွက်ကျေးဇူးအထူးပဲတင်ပါတယ်။